ဒီကနေ့ကျွန်တော်တို့ကခွန်အားယူဖို့ရန်ရှင်ဝခရစ်ဝင်ခန်းကြီး2အခန်းငယ်9နဲ့အခန်းငယ်9ကိုဥစွာဖတ်လို့ပါတယ်ရှင်ဝခရစ်ဝင်ခန်းကြီး2အခန်းငယ်9နဲ့အခန်းငယ်9ကိုဖတ်လို့ပါတယ်ရှင်ဝခရစ်ဝင်ခန်းကြီး2အခန်းငယ်9မှာမေတော်ကလည်းသူစေခိုင်းသမျှတို့ကိုပြုကြလောဟုအစေခံတို့အားဆိုလေ၏အခန်းငယ်9မှာယေရှုကလည်းဤရေအိုးတို့ကိုရေပြေးကြဟုအစေခံတို့အားမိန့်တော်မူလျင်ထိုသူတို့သည်ရှံမတက်ဖြေကြ၏နှုတ်ကပတ်တော်တမန်ကျမ်းစာကိုယုံကြည်နာခံလက်လျှော့ခြင်းအဖြစ်သခင်ဖျားစေခိုင်းသမျှကိုဖြည့်ဆည်းနိုင်တော်သူများဖြစ်နိုင်ကြပါစေ။ဘုရားကဖတ်သွားတဲ့ကျမ်းစာထဲမှာအကြောင်းအရာအဖြစ်ကျွန်တော်အားလုံးသိပြီးသားဖြစ်တယ်။တမန်ကျမ်းစာထဲမှာရေးထားတဲ့အကြောင်းအရာလေးတွေကကျွန်တော်တို့ကိုအရာဝင်ပုံပြင်အနေနဲ့ဖျားကြီးထားပြတာမဟုတ်ဘူးအကြောင်းအရာတစ်ခုအနေနဲ့ဒါကဒီနေရာမှာဒီလိုဖြစ်ခဲ့တယ်ဆိုတာကိုရေးထားပေမယ့်အဲ့ဒီထဲမှာဖျားတကူသည်ထိုအချိန်ကအော်အော်ပွဲအလွတ်လွတ်ခဲ့တယ်လို့အဲ့ဒီထဲမှာကျွန်တော်တို့ကိုတွင်တင်တဲ့အရာတွေအများကြီးရှိတယ်အဲ့ဒီအရာတွေကိုကျွန်တော်ယုံကြည်စွာနဲ့နာခံလိုက်လျှောက်မယ်ဆိုရင်မနေ့နေ့နောက်ကာလမပြောင်းမလဲအသက်ရှင်တဲ့ဖျားကထိုတစ်ချိန်ကတကိုးပြခဲ့တဲ့ဖရာသည်ယနေ့လည်းလက်တွေ့ကျွန်တော်ထဲမှာသူ့ရဲ့တကိုးကိုစည်းစည်းစေတဲ့ဖရာဖြစ်တယ်ထိုဖရာနာမတော်ပြေဘုန်းကြီးပါစေသခင်ယေရှုကလူသားတိပြစ်ကိုခံယူပြီးတော့မှလူသားတယောက်နေနဲ့ဒီလောကကိုကြွလာခဲ့တယ်ကျွန်တော်လူသားတွေဒီအပြစ်များတဲ့လောကကြီးထဲမှာဘယ်လိုအသက်ရှင်ရမလဲဆိုတော့သူကိုယ်တိုင်လူတယောက်နဲ့လာပြီးတော့မှရှင်ပြန်အသက်ရှင်ပြခဲ့တာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တက်တာထဲမှာခက်ခဲလာပြီးကြက်တီးလာပြီးဆိုရင်ခိုးပညာရှိတွေခိုးဖြစ်ရှင်းနိုင်မဲ့လူတွေတထေးတွေစသည်ဖြင့်တွားပြီးတော့မှချင်းကပ်မဲ့အစားတခင်ယေရှုဆိုရင်ဒီပြဿနာကိုဘယ်လိုဖြစ်ရှင်းခဲ့လဲကျမ်းစာလေးလှမ်းပြီးတော့မှဖတ်ကြည့်လိုက်အဲ့ဒီထဲမှာအော်အော်ပွဲအမှုကိုတွေ့ရမှာဖြစ်တယ်ယေရှုကဒေသစာကြီးလက်လဲပြီးတော့မှတွားတာအခါမှာတနေရာမှာကာနာမြို့မှာမင်္ဂလာဆောင်ပွဲတစ်ခုကျွန်တော်အလုပ်သိပြီးသားပဲဒီတရားဟောချက်ကိုအယက်သမားတွေအရန်ကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ယေရှုကသပြည့်ဖြစ်အောင်ရေကနေဝိုင်လုတ်ခဲ့တယ်ပထမဦးဆုံးနမိတ်လက္ခဏာဟာယေရှုတော်မှာရေကနေသပြည့်ဖြစ်အောင်လုတ်သေးတာပဲဝိုင်တောက်တာဘာဖြစ်လဲဆာလာကျွန်တော်တို့ကိုအဲ့လိုမလှည့်စားပါစေနဲ့ဒီနေ့ရေကနေသပြည့်ဖြစ်တော့ပြောချင်နေတာမဟုတ်ဘူးနဲ့နဲမှုတွေအများကြီးရှိတယ်ရှူတော့အမျိုးမျိုးနဲ့ကျွန်တော်ဆွဲထုတ်လို့ရတယ်ဒီနေရာမှာကျတော့မေတော်ကားတဲ့အဲ့ဒီမှာမင်္ဂလာဆောင်ပွဲမှာဇပြည့်ကုံသွားပြီဧကံရမယ့်အရာကုံသွားပြီအရှက်တကွဲအကျိုးနဲ့ဖြစ်တော့မယ်တိတ်ခါကျတော့မယ်ယေရှုကို तू ကအကူအညီတောင်းတယ် तू စေခိုင်းသမျှတို့ကိုပြုကြလောတဲ့မင်းတို့ဘာမှပြောမနေနဲ့ तू ပြောတဲ့အတိုင်းလုပ်ပါတဲ့ဒီနေ့ကျွန်တော်တို့ကိုထိုဖျားကအပြစ်ဒူးဆိုင်လောကထဲကနေယွေးနှုတ်တယ်။ယုံကြည်သူဖြစ်စေတယ်။ဖျားသားဖျားသမီးဖြစ်စေတယ်။အိုးယေဘရဟိမျိုးရှင်ဘုရင်မျိုးအရန်သဘောကျတယ်။ဟုတ်ပြီ။အဲ့ဒီလိုယွေးကောက်တာဘာအတွက်လဲ။သူစေခိုင်းသမျှလုပ်ဖို့ဖြစ်တယ်။တခြားဘာကြောင့်မှမဟုတ်ဘူး။ကိုယ်ကုံကိုယ်ဖော်ဖို့မဟုတ်ဘူး။ကိုယ်တက်တာတွေသူများကိုကြွားဖို့မဟုတ်ဘူး။ရှင်းရှင်းလေးပဲဒါကြောင့်မလို့မေတော်ကသူစေခိုင်းသမျှလုပ်ပါတဲ့ကျွန်တော်ဒီကျမ်းစာလေးအပေါ်မှာအချက်လေးနှစ်ချက်လောက်စဉ်းစားရင်နံပါတ်1စေခိုင်းသမျှပြုပါဒီနေ့ယေရှုကျွန်တော်တို့ကိုဘာစေခိုင်းလဲမသိဘူးလေဘယ်အသိမလဲကျမ်းစာမှာမပတ်တာဟိုဆရာတော်ဒီလိုပြောတာပဲဒီဆရာတော်ဒီလိုပြောတာပဲကျွန်တော်ပြောနေတာဟိုဆရာဘာခိုင်းလဲဒီဆရာဘာခိုင်းလဲပြောနေတာမဟုတ်ဘူးဟိုခိုင်းရပါခိုင်းလေဒီခိုင်းရမို့ယေရှုဘာစီခိုင်းခဲ့တာလဲယေရှုဘာစီခိုင်းခဲ့တာလဲသိဖို့ရန်ကယေရှုရဲ့နှုတ်ကပတ်တော်ကိုဖတ်မှကျွန်တော်သိမှာဖြစ်တယ်ယေရှုကယူရှင်းရှင်းလေးပဲသူဘာခိုင်းခဲ့လဲဥမာရှင်မာကုခရစ်ဝင်ခန်းကြီး16ခန်းငယ်15ကိုကြည့်ရင်သင်တို့ဒီလောကီနိုင်ငံအယက်ယက်ရှိသမျှတို့တွား၍ဝိနည်းတတဝအပေါင်းတို့ဟာဧဝံဂေလိတရားကိုဟောကြားလော့တဲ့သူတပည့်တွေကသူအတိလေးခိုင်းခဲ့တယ်ဒါပေမဲ့ဧဝံဂေလိတရားကိုဟောပါလို့ပြောလိုက်တာနဲ့ချက်ချင်းပဲယုံကြည်ပါလေဆိုတဲ့လူတွေကဘယ်လိုဟောမလဲဟောမှမဟောတတ်တာရှက်စရာကြီးလာပြီ
Ada hoda orang nak jauh di tuat dia jadi. Jadi jauh sena lor tuah hola. Maha buka ni ne buat tuah visura pi lade. Jadi jauh tuat dia mah piang lepen ne pula mah aucil lor lade. Usually nale ya, cina betul ko mah bukan ni lah. Mau Yesus bahkai ni lesra. Cina cuma yos dan tibo cina pobi ni lah. Cede. Usually we Yesus ka hobo piade. Tapi maha ke mah. Mengkudai, payahnya mida gurit ke nale bolu le. Ini mida mana nama lebe ne janda di belau hoho berdua membiang leu. Eit ya u tua hore khamale, ngaga ni ne buat te subi tua hora te. Mida seine ngai atte dagu, tu payaga tepeta cete mida ne sejo piujin pelu ngaji lu mahodo. Nengu le eit payaga ngalu be cete. Ini biaya ni dah gu, ni lekan julu yari esok. Ini ni dah lugu biar bu be. Tapi ya homa bu bu. Payah ni dah gu, pungsa amiu ni biar lu yari. Payah biar le kau ni gu be gu peji apa le payah ni dah gu season ni le. Let we ni dah biar jah bu payah alusi lah cete. Tapi ya mahaya ulu mabio mahaya le, tapi me ni dah ni biar ba. Mahogi ma ni dah tu ya gu, yang kurai nale bu ya yuci le. Jemur Yesus kuda orang ah, mino eri tiaga mahogi, mita thaja balu tu belu tu dengkel eh. Siapa kru yang kani nasenet dia kange sengaga ni sakuni gupai ye. Jadi roti bida cawu ya be, nenek sagu thaja di naw de Yesus ka Yona ida simo idu do di ngagu cedi de ten di tayu ced lawu simo pediu ah. Mereka mulai hamba itu ke korau aku, atau cedih aku korau tiada muka itu syukur le. Ngai tu tengah rugu cuma mulai mereka mulai. Yesus ka tu sebenarnya tamak biro ma tu terbalik sih ku jengjeng la tu le. Tada ma petiu ka toba bi ngai dia niara be kau ma le. Di pihak nau layar le niaya rom lulu. Jiwa ramu, canda ramu, ne, aku lo, tu orang tu jenis ne tu ibu lo ma, tu orang payah sura sembaya tapi aku lo tu orang macam ni ne, ngaruh di dalam macam taruh me, elo ngaku bawa be kau mara, ngapan be kau mara tu, ngaku apa yang niaga le mau la, senjaya, jenaruh ete tahu senjaya, di payah ngaku lagi, ne ne lihat kaya le, doa babi di payah sura ibu lo ma, zati kaya apa yang terus sembala, Yesus kata apa biar no. Tanyalah panah majalah ni apa orang labi no, ni no kau ni panah mabio lagi, lihat ni apa gua cahai deh. Mian so tu ngahre gua jahre, hallelujah. Misalnya dia gua pihon tapi ia tak mabio lom lah, pihon tau ba jahre. Amin kalau besar biro mah ramu ni mah sedar terdah tema. Yesus kata yau lah deh, ngahre pihon bepan deh, biro mah kamo mah, mipu thare, ngahke thare, muka pihon thare, di mana nenek tahu sahre kamare. Pediu le, ini luri ngau cipta le, mengaku tayu cipta law lu miro, pediu ka kurodi bare, kurodi le kurod payah le, kurod cipta lu lapan wa dana kau le dacanoli, Yesus ka tu cipta tu jam lu tu kue kabu dana kau siam lu, di ni payah tu dacanolu ka luta cinala, siapa yang kurodi le? Jono kuda gucet deh. Ero Yesus ka babio le. Tapi ane Yesus ka Yona ita Simo ne tindi ngaku cetu lawu dunia aje miro muli hoba itu kene kuda gua jono cedi gua kuda tiro mudi hu shado le ngai toro gua teh lawu maino mui. Pertama aje ngah to tengah le gua cuy balu biore. Dunia aje ngah toro gua teh malu biore. Biro mana aje ngah mire. Yesus kata, Yona ida si mungkin ingau cedlohu, tapi ya aje miro muli, tindi ingau cedlohu, tuh aje miao miro mudo jau, pediu di seina depane, takhen, kuro di katino yaro gudiro mui, kuro gu jenu cedi gu kuro diro mui shado, Yesus kata, ngai toro gu cuy mui lo, tuh aje mira ne pediu seito nebi. Jangan lu gua, mei jangan saya dua mabe. Tiba dah balut sana lele mei ni dale. Kalau ti dek kalau payah beli, cilun lu nak kalau dua jangan kue kakek dale.
ယေရှုကဘာမှမပြောမင်းငါ့ကိုတကယ်ချစ်ရင်အပေါ်တွေမပြောနဲ့ဒါနဲ့လည်းခုတ်ဆရာမလို့တိုးတွေကိုကျွေးပါတဘောကဘာကိုပြောနေတာလဲတိုးတွေကိုထိမ့်ပါတိုးတွေကိုကျွေးပါဒီနေ့တိုးထိမ့်ဆိုတဲ့ပုံကူများအထူးပဲသတိထားရအောင်ဒီနေ့ကျွန်တော်တို့ယေရှုနာမနဲ့သိုးတွေကိုထိနေတာလားသိုးတွေကိုကျွေးနေတာလားသိုးတွေကိုလဲပြီးညှင့်နေတာလားသိုးတွေရှိရတဲ့အလှငွေတောင်းနေတာလားယေရှုကသိုးတွေကိုကျွေးပါတဲ့သိုးတွေကိုထိပါလို့ပြောခဲ့တယ်နောက်တစ်ခါထပ်ပြောတယ်ငါသိုးတို့ကိုကျွေးမွေးလို့သခင်ယေရှုမိန့်တော်မူခဲ့တာကသိုးဆိုတဲ့အငယ်ဆုံးသောသူများဖခင်ရဲ့မေတ္တာကိုခံစားရဖို့ကျွန်တော်တို့ကိုမေတ္တာပြစေလိုတာဖြစ်တယ်တရားတွေနင့်ကဟောပြီးတော့ဘေးအိမ်မှမချစ်နိုင်ရင်ဖခင်ရဲ့မေတ္တာဘယ်လိုစည်းစင်းမလဲကို့မှာဘာမှမရှိဘူးကြောက်တာတွေမတတ်ဘူးဒါပေမဲ့ရှိတာလေးကိုသူများကိုပေးကျင်တဲ့စန္ဒလေးဖခင်ငါ့ကိုချစ်တယ်လို့နင့်ကိုလည်းငါကိုယ်ကိုလည်းဖခင်ချစ်တယ်ဆိုသူ့ကိုပြုံးပြနိုင်လားကျွန်တော်ပြုံးတော့မပြုံးပြနိုင်ဘူးနော်ဘာလို့လဲဒီအထဲမှာဝါမြောက်ခြင်းမှမရှိတာဖခင်သခင်ကကျွန်တော်တို့ကိုတပတ်တချစ်တဲ့မြေတားနဲ့အသက်တောင်ပေးခဲ့တာလဝါကတဲ့ဘုံကအသွေးသွန်းခဲ့တာသူ့ကိုကျွန်တော်တို့ချစ်စေခြင်းကျွန်တော်တို့ကိုချစ်တဲ့ဖခင်ကသူ့ကိုချစ်ရင်ဗဇက်ဖျားနဲ့ချစ်တာမလိုချင်ဘူးစံစာတွေတက်ပြီးတော့မှစံစာတွေတိပြီးတော့ဟိုလူကိုဒီလိုနေပါဟိုလိုတိုင်းမဆိုကိုကနေခြင်းတို့နေတာဖခင်ကြိုက်တာမဟုတ်ဘူးဖခင်ကရိုးရိုးရှင်းရှင်းလေးသူ့ကိုတကယ်ချစ်ရင်အရင်ဆုံးသူ့ထံကမေတ္တာကိုတောင်းခံအဲ့ဒီမေတ္တာကိုခံယူပြီးနောက်တစ်ယောက်ကိုရိုးရိုးလေးမေတ္တာပြတတ်နိုင်သလောက်အငယ်ဆုံးသောသူအခုအရန်ခက်ခဲနေတဲ့ပတ်ဝန်းကျင်မှာကို့မှာရှိတာလေးကိုပေးလို့ရင်ကျွေးမွေးရင်းနဲ့ဖခင်ရဲ့မေတ္တာကိုကျွန်တော်တို့အားဖြင့်ဆက်လက်စည်စင်းစေဖို့ဒီနေ့မြန်မာနိုင်ငံမှာရှိတဲ့ယုံကြည်သူအယောက်စီတွေဖခင်မေတ္တာအိတ်ထဲကနေရှံထွက်ပြီးတော့မှကို့မှာရှိတာလေးဖဲ့ပေးဒီမြန်မာနိုင်ငံကြီးဘယ်ဆင်းရတော့မလဲဖခင်ရဲ့မေတ္တာနဲ့ကျွေဝတဲ့နိုင်ငံဖြစ်လာမှာဖြစ်တယ်ဟာလေလုယာဒါကကျွန်တော်အယောက်စီရဲ့ဆိုင်တဲ့ကိစ္စဖြစ်တယ်အယောက်စီရဲ့ထိုဖခင်ရဲ့မေတ္တာကိုခံယူပြီးတော့မှတရားဟောတာကနောက်မှအဲ့ဒီမေတ္တာနဲ့ပြေဝါပြီးတော့မေတ္တာနဲ့ဆက်ဆံကြမယ်ဆိုရင်ဖခင်ရဲ့မေတ္တာသည်ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့အိမ်နေချင်းကျွန်တော်ရဲ့ရက်ွက်မြို့နယ်တိုင်းနိုင်ငံပေါ်မှာစီစဉ်ဖို့ဖခင်ကအလိုရှိတာဖြစ်တယ်။သူကအဲ့ဒါကိုခိုင်းခဲ့တာဖြစ်တယ်။ဖခင်သခင်ကသူ့ရဲ့မေတ္တာကိုဆက်ပြီးတော့မှကျွန်တော်အားဖြင့်ဝေငှစေလိုတဲ့ဖခင်ဖြစ်တယ်။အဲ့ဒီလိုဝေမျှနိုင်မှုយ៉ាងကကိုယ်ကိုယ်တိုင်ဖခင်ရဲ့မေတ္တာနဲ့ပြည့်ဝနေဖို့လိုတယ်မေတ္တာရဲ့တန်ဖိုးကိုနားလည်ဖို့လိုပါတယ်သခင်ယေရှုရဲ့မေတ္တာကိုမှနားမလဲသူတစ်ပါးကိုဘလို့မှကျွန်တော်ဝေငှနိုင်မှာမဟုတ်ဘူးအေဖဲဩဝါဒစာခန်းကြီး9ခန်းငယ်1ကိုကြည့်ရင်ခရစ်တော်သည်ငါတို့ကိုချစ်တော်မူသောအားဖြင့်ဖခင်သခင်ရှေ့တော်၌မွေးကြိုင်သောအနံ့ရှိစေခြင်းကကိုယ်ကိုယ်ကိုဆက်ကပ်၍ရစ်ပူတော်လျက်ငါတို့အတွက်စွန့်တော်မူသည်နီးတူတဲ့ကျွန်တော်တို့ကိုချစ်လို့လို့အပြစ်ထဲကနေပြီးတော့ရွေးနှုတ်ဖို့သူအသက်ပေးခဲ့တယ်အသွေးသူငယ်လက်ဝါးကတိုင်မှာတေချင်းစိုးတဲ့အသေးခံပေးခဲ့တယ်အဲ့ဒီနီးတူဆိုတော့ကျွန်တော်တို့ကအဲ့ဒီလိုမျိုးအသက်ပေးဖို့လိုလားအရန်ကောင်းမြတ်တဲ့ဖခင်ကျွန်တော်တို့အသက်မပေးခံဘူးတင်တို့ဒီမေတ္တာတရား၌ကျင်လေကြလို့တဲ့သူတံကမေတ္တာကိုတောင်းခံပြီးတော့အဲ့ဒီမေတ္တာလေးကိုဝေမျှဖို့ပဲကျွန်တော်တို့ကိုခိုင်းခဲ့တာဖြစ်တယ်အဲ့ဒီမေတ္တာကိုလက်တွေ့မေတ္တာပြဖို့စာရီပေတွေနဲ့ဖခင်ရဲ့မေတ္တာကဒီလိုဟိုလိုအဲ့ဒါတွေမဟုတ်ဘူးလက်တွေ့အပြုံးလေးတွေနဲ့ရှိတာလေးပြင်ကန်းရင်းနဲ့ဖခင်မေတ္တာဆက်လက်စီစဉ်ဖို့ဖခင်ကအလိုရှိတာဖြစ်တယ်ဒါကြောင့်မလို့ဂလာတိဩဝါဒစာခန်းကြီး9ခန်းငယ်73ကနေ74ကိုကြည့်ရင်ညီကိုတို့သင်တို့ဒီလွတ်ချင်းအခွင့်ကိုရတော်သူဖြစ်ကြဟာလေလုယာကျွန်တော်ရောက်စီတာယေရှုခရစ်တော်ဖခင်ရဲ့ကယ်တင်ရှင်ယေရှုခရစ်ကိုရထားပြီးပြီဖြစ်တယ်သင်ဟာလွတ်မြောက်တဲ့လူဖြစ်တယ်ဟာလေလုယာတယောက်နဲ့တယောက်ပြောရအောင်ဖေးရသူကိုသင်ဟာလွတ်မြောက်တဲ့လူဖြစ်တယ်လို့ပြောရအောင်သင်ဟာလွတ်မြောက်တဲ့လူဖြစ်တယ်ယေရှုကြောင့်ဖြစ်တယ်ဟာလေလုယာယေရှုကကျွန်တော်တို့ကိုကယ်တင်ပြီးပြီဖြစ်တယ်ယုံကြည်ရအောင်အဲ့ဒီလွတ်မြောက်ခြင်းကိုတန်ဖိုးထားရအောင်အဲ့ဒီလွတ်မြောက်ခြင်းကဘာကြောင့်ရတာလဲသူ့ရဲ့တစ်ဖက်သက်မေတ္တာကြောင့်ကျွန်တော်ရတာဖြစ်တယ်အဲ့ဒီမှာဒီဘာရေးထားလဲသို့တော်လေတဲ့ဇာတိပဂရိယာအခွင့်ပေးရေထိုလွတ်ခြင်းကိုမတုံးကြနေငါကတည်းကရပြီနင်ကကတည်းကရပြီဘယ်ရမလဲနင်ကအဲအဲ့လိုမျိုးမလုပ်နဲ့ကတည်းကကျွန်တော်ပေးတာလည်းမဟုတ်ဘူးကျွန်တော်ကမထိုက်မတန်မဲနဲ့ခံစားတဲ့မေတ္တာကိုခံယူပြီးတခြားလူကိုပြန်ပြီးမေတ္တာနဲ့ဝေမျှဖို့ပဲရှိတယ်ဖခင်ပေးထားတဲ့သုကျေးဇူးတွေဖခင်သခင်ထံကနေပြီးတော့ပေါ်ပြကြရအဖြစ်နှိစက်တဲ့လူကိုကျွန်တော်ဝေမျှဖို့ဖခင်ကအလိုရှိတာဖြစ်တယ်
ဇာတိကိုအခွင့်ပေးပြီးတော့မှအဲ့ဒီလွတ်ချင်းကိုနင့်နဲ့ငါပူတက်တယ်နင့်နဲ့ငါပူတော်တယ်နင့်နဲ့ငါပူရှိတယ်ဆိုတာမလောက်ကြနဲ့တဲ့အချင်းချင်းချစ်၍အမှုချင်းကိုဆောင်ရွက်ကြလို့တယောက်တယောက်အမြတ်တာထားကြပါတဲ့အကြောင်းမူကားကိုနေ့ဆက်ဆိုင်သောသူကိုကိုနေ့အမြချစ်လို့ဟူသောပညာတပါးကိုကြည်လင်ပညာတရားရှိသမျှကိုအကျွေးမဲ့ကြည့်ရသူယောက်ျားဤ ဒီနေ့မှာကိုနေ့ဆက်ဆိုင်တော်သူဆိုတာကကိုယ့်ရဲ့မိသားစုကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့လူမျိုးကိုယ့်နိုင်ငံသားကိုပဲပြောနေတာမဟုတ်ဘူးလောကမှာဖျားဖန်ဆင်းတဲ့လောကသားအားလုံးဟာကျွန်တော်တို့နဲ့ဆက်ဆိုင်တဲ့လူတွေဖြစ်တယ်ဘာလို့ကျွန်တော်တို့ကိုဖျားဖန်ဆင်းထားသလိုသူတို့ကိုလည်းဖျားဖန်ဆင်းထားတာဖြစ်တယ်လောကသားအားလုံးဟာကျွန်တော်တို့နဲ့ဆက်ဆိုင်တဲ့လူတွေဖြစ်တဲ့အတွက
လူတိုင်းကတခြားလူကိုလည်းကိုနှစ်အမြချစ်ပါဒါကိုကျွန်တော်တို့ဒီနေ့လက်တွေ့လို့ဖို့ဘုရားကအလိုရှိတာဖြစ်ပါတယ်ရှေယကုတ်ဩဝါဒစာခန်းကြီးနှစ်ခန်းငယ်ရှစ်မှာဆိုရင်ကိုနှစ်ဆက်ဆက်သောသူကိုကိုနှစ်အမြချစ်လောဟုကျမ်းစာ၌ပါသောရွှေပြည့်ညတ်တော်ကိုသင်တို့သည်စောင့်ရှောက်လျင်နဲ့ကောင်းသောအကျင့်ကိုကျင့်ရသောယောက်ကြ၏ဒါကြောင့်မလို့တခြားလူတယောက်ကိုကိုနှစ်အမြချစ်တတ်လာပြီသဘောကဖရာရဲ့မေတ္တာကိုခံယူပြီးမေတ္တာနဲ့ဆက်ဆံတတ်လာပြီဆိုရင်ဖရာသခင်ကျင့်စီလိုတဲ့အရာကိုကျင့်တာနဲ့အတူတူပဲအရင်ဆုံးကိုကိုမေတ္တာနဲ့ပြည့်ဝဖို့ယေရှုကအလိုတော်ရှိတာဖြစ်တယ်ယေရှုကကျွန်တော်တို့ကိုအေဝံဂေလိသတင်းစကားတွေပြောဖို့အလိုတော်ရှိတယ်လူတိုင်းကယ်တင်ခြင်းရဖို့အလိုတော်ရှိတယ်ဒါပေမဲ့ကယ်တင်ခြင်းကိုမေတ္တာနဲ့ပြောဖို့လည်းအလိုရှိတယ်မေတ္တာမရှိတဲ့လူကကယ်တင်ခြင်းပြောဖို့ဆိုတာအဝေးမေတ္တာမရှိတဲ့လူကသူမြောက်အပြစ်ပဲမြင်နေတာနဲတော်နဲသေးတယ်ကျန်တာမှမဖတ်တာစုမှမတောင်းတာအတားကျွန်တော်တို့ကသူမြောက်အပြစ်တွေဖို့အတွက်ဖရားလိုမရှိဘူးကျွန်တော်တို့ကမထိုက်မတန်ပဲခံစားရတဲ့အဲ့ဒီဖရားမေတ္တာကိုခံယူပြီးတော့မှနောက်တစ်ယောက်ကိုမေတ္တာပြဖို့ဖရားကအလိုရှိတာဖြစ်အဲ့ဒီမေတ္တာဟာကျွန်တော်ပုံမှာတက်ရောက်လာရင်ကိုကိုယ်တိုင်ပြောင်းလဲလာတယ်တခြားလူကိုလည်းဖရားရဲ့အလိုတော်ထဲမှာအသက်ရှင်တတ်ဖို့ကိုယ့်ရဲ့ကောင်းတဲ့အသက်ရှင်ခြင်းပုံသက်တူကိုကြည်ကျင်းအားဖြင့်ပြောစရာမလိုဘဲနဲ့ဖခင်ကလူတိုင်းကိုသူ့ရဲ့မေတ္တာကိုဆက်လက်စည်းစည်းစေမှာဖြစ်ပါတယ်အဲ့ဒီလိုမျိုးဖခင်သခင်စေခိုင်းသမျှကိုကောင်းတဲ့အကျင့်အဖြစ်လှုပ်ဆောင်ဖို့ရန်ကဖခင်သခင်ရဲ့မေတ္တာနဲ့ကိုယ်ကိုယ်တိုင်ပြည့်ဝနေဖို့လိုတယ်ဒါကြောင့်သခင်ယေရှုကအဲ့ဒီကာနာမြို့ရဲ့မင်္ဂလာဆောင်ပွဲမှာဘာကိုခိုင်းခဲ့လဲဆိုရင်ရေအိုးတို့ကိုရေဖြည့်ကြလို့သူကစေခိုင်းခဲ့တယ်မေတော်ကပြောတယ်စပည့်ကုန်သွားပြီခုမတော်ဝယ်လို့မပြောဘူးဇပီတိတွေတော့မခူခိုင်းဘူးဟာချလောင်းဆိုပြီးတော့မလုပ်ဘူးရိုးရိုးလေးပဲအဲ့ဒီမှာဘာရှိလဲသူတို့ရဲ့ထုံးစံအရခြေသေးလက်တွေဆေးဖို့စပြစ်သုံးဖို့ကြောက်အိုးကြီး6လုံးရှိတယ်တဲ့ယေရှုကအဲ့ထဲမှာရေဖြည့်လိုက်တဲ့ရေအိုးတွေကပဲရေပဲဖြည့်ခိုင်းတယ်ဘာမှမလုပ်ခိုင်းဘူးဒီနေ့ကျွန်တော်တို့ကတော့နည်းနည်းသိအရန်လုပ်ချင်တာဖျားတယ်တော့ဟိုးအရှိကိုကြော်ပြီးတော့ဖျားဒိတ်အောင်နေအခုကသိပ်ပါခေကွန်ပျူတာခေအဲ့တော့ခဏခဏကြောက်သေးကိုကြာနေတာဖျားတဲ့ပူတောက်အောင်ဆာလန်ကကျွန်တော်တို့ကိုအမြဲတမ်းလှည့်စားတယ်ယေရှုလုံးတကယူးယူးလေးပဲကျွန်တော်တို့မှမရှိတာနဲ့လဲကျွန်တော်တို့ကိုမခိုင်းဘူးရေအိုးတွေကိုရေဖြည့်ပါသူတို့နားထောင်ပြီးတော့မှရေလေးသွားဖြည့်လိုက်တာပဲပြန်ခတ်တဲ့အခါကျတော့သူတို့လူနေတဲ့ဇပြည့်ရတယ်အဆက်တကွဲအကျိုးနဲ့ကနေလွတ်မြောက်စေတယ်သူတို့ကိုရှင်လန်းစေတယ်ဝါမြောက်စေတယ်အဲ့ဒီရေအိုးထဲမှာရေဖြည့်လိုက်တာနဲ့ရှင်လန်းခြင်းဝါမြောက်ခြင်းဟာယေရှုနာမကြောင့်ထွက်လာတာဖြစ်တယ်ဒီနေ့ကျွန်တော်ရဲ့အသက်တာအแทမှာစာတိုင်းလက်စားမှုကြောင့်ဒီနှလုံးသားမြေအိုးကြီးကိုနှုတ်ကပတ်တော်ရေနဲ့မဖြည့်မခြင်းအပုပ်အဆက်တွေပဲထွက်နေတယ်ဒီထဲကနေယေရှုခရစ်တော်ဖရားရဲ့ဝိညာဉ်တော်ဆိုတဲ့မြတ်တာနှုတ်ကပတ်တော်ကိုဒီမြေအိုးတွေကိုဖြည့်လိုက်ရင်ဟာလေလုယာရှင်လန်းခြင်းနဲ့ဝမ်းမြောက်ခြင်းနဲ့လွတ်မြောက်ခြင်းနဲ့ကယ်တင်ခြင်းအောင်မြင်ခြင်းနဲ့ထွက်လာမှာဖြစ်တယ်ထိုဖရားနာမတော်၍ဘုန်းချပါစေ။ဒါကြောင့်မလို့ဒုတိယအနေနဲ့ယေအိုးများကိုဖြည့်ပါဆိုပြီးတော့မှကျွန်တော်ခွန်အားယူဖို့ဖြစ်တယ်။ဒီကနေ့ကျွန်တော်ရဲ့နှလုံးသားမြေအိုးထဲကိုနှုတ်ကပတ်တော်ယေနဲ့ဖြည့်ဖို့အင်မတားမှအရေးကြီးတယ်တို့မှာသာနှလုံးသားကစုပြေလာမယ်နှုတ်ကပတ်တော်အားဖြင့်စေကြောပြုပြင်းခြင်းကိုခံယူမှဖရာသခင်စေခိုင်းတဲ့အရာကိုမေတ္တာနဲ့တော်လှုပ်ဆောင်နိုင်မှာဖြစ်ပါတယ်အဲ့ဒီစောစောကဖတ်တော်တဲ့ရှင်ယောဟန်ခရစ်ဝင်ခန်းကြီးနှစ်ခန်းငယ်9ကိုကြည့်ရင်ယေရှုကလည်း
อีเยโอโรโกเยพิจาหูอเสคาโดอาไม่นอมูลีตรุดิชามัตตะพิจาอีทีนี้จันโอรุอัตตะตาเทมาพยาธิเขียนปีธาเรนนลงดาทีมีจีเนลุธาเรขานาโกเตมีจีเรเบตัวเรโลกามาอัตตะชินเนขามารอเอริมีจีนลงดาเทกูนกบัตโตมูยีเนเมียนพิเนลุชีทีนลงดามาโจเนนลงดาอาตามานาโลบาโดดางาเบสุเรอยาจีกานูญญาลาเรเปาะเปียงลาเร แต่จำรู้ดีมานกบัตรโอโกนลงนามิโอเทมาพี่ไล่เด็กข้ามาดีนลงนากะนูญญาเปียวเปียงบีโรมาวิญญ์อเป็นเป่าลามาเชื่อป่าเลยดีนกบัตรโอโกโมยีเนปงนัยท้าดีเลยพิชายานากะดีจังขันยิ่งอาเซนเงาข้างเนตเสกันนิสติกุพายมโมยีเนโมบุญดูดีโมกังเงี่ยมาเส้นเดียวนับแต่พามาเปียง มีดีมีดีเจ้าตัวมีดีกุลกังอาซาซาตัวอาซากุลกังเป็นมีเจ้ามีกุสุดที่จะพี่อเป็นเป้าเสียวีอตีกุตีเสียตะเกิดตัวทอดูไงนกบัตรสกัดดีพี่เลยมีอโจมิชีเบงักขันตัวมาพิจารณางาลูกุพี่ส่งเสียมีงาเสียไข่โนอหมุนัยเอาเลยมีทุพยานามาตาวีบงจีบาสีน้ำเลี้ยงบ้ามันไม่ชิว อยู่ๆชิ้นเล็กๆแบบธรรมชาติก็มวยเล่นในนั้นได้เลยนกบัตรดอกอ่ะกูโม่กงน้อยไปจนเอาตายในงามาส่วนยี่มีจีดีอ่ะมาจ้อนเลยบีเลี้ยงเว้นในมาส่วนยี่มันเต็มไปด้วยสิปัจจัยอะไรบีบาบีมันมาเป่าดอกเอ็ดีปัจจัยอันนี้เลี้ยงเว้นเท่ากูโม่ลีจวาลาเลยข้ามาบีจีก็สูบยี่ลาเลยปุ๊บมามาใส่เป็นเนี่ยเป็นเลยเป่าลาเลยไอ้เนี่ยจีกูทุ่ยไปรู้มากูใส่ชนะใส่ กูด้วยจูชีเรตีนันนี่สายอะไรดีรู้เว้ยสารเอ็นเลสามุจอมวยอะบ้าอาตมานาโลบาโดดันเนี่ยมาโจเรนนั่นลงดังอาเบติเรงอาเบติเรงอาสุอันเจเจนี่เรอีนั่นลงนายไอเทม่านกบัตโตมวยลิโกปูมาลีพายินพายินเนี่ยนั่นลงนามีอูเรม่านกบัตโตยิโกพี่ไล่เดคามาอะกูนามีจี้อะสูบีรู้มาอะเป็นเลยเป่าลาดู จนเราเรียนมาจนเรียนนั่งลงนะนกบัตรโตมวยกูเต่าตรงเนี่ยข้ามานกบัตรโตอาเปียนวิญญาณเป็นเป่าลามะอันยังเพื่อลามะอาเก้ามีลามะเมื่อสิ่งเช่นเรื่องนั้นตุ้มยาเปียนมีนาเทกูพิโกมีลามะแต่นกบัตรโตกูอเมริกาจนเราว่าเต่าตรงบุลูเลยจนนั่งลงนั่นเลยมานกบัตรโตยีเนี่ยพิบุลูเลยนกบัตรโตยีเนี่ยพิบาลูพิโยยองเดียวเนี่ยเดียวเนี่ยนกบัตรโตยีเนี่ยพิบาฮาเลลูยาแต่ชาญีดีก็ช่องสูเรนอ มาเตลูเช่นนกตาชาจีดีกามยาด้วยพิจารณาเตเรนนกนกบัตโตจีก้าดันสังเสริฮาเลลูยานกบัตโตยาลุ่มยาวเสริญนกบัตโตยาวามยาวเสริญนกบัตโตยามิตรากุศิษย์เสริฮาเลลูยาจำลองนกบัตโตจีกูเต้ายาวนกบัตโตจีกูเต้าบาลุทับยาวเดียวเนี่ยเดียวเนี่ยนกบัตโตจีกูเต้าบาฮาเลลูยาเจ้าอเป็นเป้าลามะวุ่นยาเป็นเป้าลามะพี่เด ที่มาเชื่อเชื่อเลยแบบน้ำเลยจะบ้ามันไม่ใช่หูโมยเลยเนี่ยนายทาร์เลยจะร้องนั่งลงตามมาโจเนี่ยนั่งลงตาเดี๋ยวมาจังสารีปุ่มมาพายเนี่ยนกบัตโตยีลีเต่ายีเต่ายีเนี่ยนั่งลงตากันนูเนียลามะสูบยีลามะอายาญาโกน่าเล็กเว็บพยากรเป็นเสบีมาพี่เด้อไอ้นกบัตโตโกซาลันเตียจะเสกโกหูพายเนี่ย นกบัตโตเจ้าเนี่ยมีอะไรจะด้วยมาพี่เด้อซาลันเนี่ยมีกระลาพี่ลามะสุราตุยามะไอ้ยารู้กูอาจารย์ชมวิโรมาตันยารีมาบลูพบยาทาเลสุยซาลันจังคันยิสกูอาคังเงคุณนิการนิชิมานกบัตโตเวตกูไอ้มาพบยาทาเลซาลันจังคันยิสกูคังเงคุณนิการนิชิมาทาวยาพี่ไอ้ตยารอดีส่งลินดีพี่เวใส่วุ่นยงูพี่เป็นได้ ที่นกบัตโตยิ่งกูสับดีเต่าเลยเด็กข้ามาโซลินเนตยาพี่เด็กด้วยเจ้ามันดูจันนรุ่ยเสวุ่นยิ่งกูพิวพิวไปเลยปลุกมาพิวพิวลุ่มยาเลยดินนั่นลงนัยนกบัตโตยิ่งกูเต่าเด็กข้ามาพิวพิวยิ่งขยันมาพี่เด็กท้าวยาพี่ไอ้ตัดที่ขันดอมูเชติห้องมันนี่พี่เวมันเลยมาดอดูกูเลยมาสิเลยที่มาตัดที่ขันเจ้าสุราเลยดีพยายามนกบัตสกาเวเอร่าก็ห้องมันเนี่ยสี่สี่ได้ไม่พิวเลยเตะเลยดีพิวละ แต่เมื่อตะขาตะขาตะยาตัวนั้นพี่ว่าเสียก็ร้องง่าสองพี่นี่พี่มีสุรเสียก็บดูมาสามพี่นกบัตรว่าบดูเตะเลยพี่ว่าที่ว่าเปลี่ยนไรอาจูสีเลยพี่ยายนกบัตรว่าห้องมันเนี่ยอามาได้ไม่พี่เลยเตะเลยไม่พี่เลย
ဘသူမျက်နာမှမထောက်ဘူးအဲ့ဒီလိုတဲ့တဲ့ပြောတာကိုခံယူရင်မလိမ္မာတဲ့လူကိုလိမ္မာစေတယ်ကိုကဖတ်ပြီးတော့မှသူများကိုလိမ္မာစေချင်လို့မရဘူးကိုကိုယ်တိုင်လိမ္မာဖို့အင်မတန်မှအရေးကြီးတယ်ကြောင့်နှုတ်ကပတ်တော်ကိုကိုယ်တိုင်ခံယူရတာဖြစ်တယ်ထာဝရဘုရားကြီးနီးဥပဒေသတို့ဒီနီးဥပဒေသဆိုတာလည်းဒီချမ်းစာပဲဖြောက်မှတ်သည့်ဖြစ်၍စိတ်နှလုံးကိုရှင်လန်းစေတယ်ဟာလေလုယာသလုံးသားထဲမှာရှင်လန်းခြင်းနဲ့ခံစားရမှာဖြစ်တယ်ငြိမ်သက်ခြင်းနဲ့ခံစားရမှာဖြစ်တယ်လွတ်မြောက်ခြင်းနဲ့ခံစားရမှာဖြစ်တယ်အခုပဝိညာဉ်မှာကျွန်တော်ဒီတိုင်းသက်ရှင်မရှင်လန်းနိုင်ဘူးနော်ပတ်စံရှိတာရှိတာတခါနာပဲဒီပတ်စံလည်းကိုယ့်ကိုယ်ကျက်တို့လုံးလို့မရဘူးကြာမှာရေးတကယ်ချုပ်တက်လာရင်ပတ်စံကုန်ပြီးတော့မချားမှတဲ့လူတွေအများကြီးပဲဒါပေမဲ့နှုတ်ကပတ်တော်မူရေကနှလုံးသားထဲကိုရောက်လာတဲ့အခါမှာဖြောက်မှတ်မှန်ကန်တဲ့အတွက်ကြောင့်မလို့ဒီမှာစိတ်နှလုံးကိုရှင်လန်းစေတယ်ဒီနေ့ဘာမှအိမ်မှာစားစရာမရှိဆိုကျွန်တော်ပူပန်သောကရောက်စရာမလိုဘူး။ကစွေပြုတ်လေးနဲ့ကျေးဇူးတော်ချီးမွမ်းပြီးတော့မှကျွန်တော်စားနိုင်တယ်။ခေါင်းချလိုက်တာနဲ့အိတ်သွားတယ်။ဒီလောကအရာတွေကဒီမှာထားခဲ့ရမယ်လို့ကျွန်တော်တို့ကသွန်သင်ထားပြီးသားဖြစ်တယ်။သင်လည်းဘာမှယူသွားလို့မရဘူး။ဓာတ်တွေအတွက်စိတ်ပူနေမဲ့အစားလွတ်လပ်စွာနှုတ်ကပတ်တော်ရေကိုတောက်သုံးပြီးတော့မှရှင်လန်းစွာကိုယ်တိုင်သက်ရှင်ဖို့မကတခြားသူတွေကိုဝေမျှဖို့ယေရှုကကျွန်တော်တို့ရဲ့နှလုံးသားမြေအိုးထဲမှာနှုတ်ကပတ်တော်ရေကိုဖြည့်စေချင်တာဖြစ်တယ်။မြေအိုးများကိုရေဖြည့်ပါလို့တကြောက်တွန်းတွန်းခဲ့တာဖြစ်တယ်။ပြီးတော့မှထာဝရဘုရားကြီးပြည့်ညတ်တော်သည်တဲ့စင်ကြယ်သည်ဖြစ်ဖြစ်မျက်စိကိုရှင်းလင်းစေတယ်။ဒီနှုတ်ကပတ်တော်ကိုဖတ်ရင်ဖတ်ရင်နဲ့ကိုကရှင်းလင်းစွာမြင်တတ်လာတယ်။သူများအပြစ်တွေမြင်တာတွေကြော့လာတယ်။အော်ငါပြုတ်ပြရမှာပါလားဆိုတာကျမ်းစာဖတ်တဲ့လူပဲသိတယ်။ကျမ်းစာကဖတ်တဲ့လူကိုตนเตเนี่ยพญาเนี่ยนึกถั่วสกาฤทธิ์ဖြစ်တယ်ဒါကြောင့်မလို့နှုတ်ကပတ်တော်တမန်ကျမ်းစာကိုနှလုံးသားထဲမှာပြည့်စေမယ်ဆိုရင်ခံယူတဲ့လူရဲ့နှလုံးသားကဆေးကြောပြည့်ပြည့်ခြင်းကိုခံရမယ်မလိမ္မာတဲ့လူကိုလိမ္မာစေမယ်နှလုံးသားကိုရှင်လန်းစေတယ်စင်ကြယ်တဲ့သဘောနဲ့အမြင်တွေကြည်လာမှာဖြစ်တယ်အရာရာကိုအကောင်းမြင်တတ်လာမှာအိုးဖญาရဲ့အလိုတော်ဆိုတာကျွန်တော်ဝန်ခံတတ်လာမှာဖြစ်တယ်ကြောင့်သာသနာ့အခန်းကြီး139ခန်းငယ်130မှာနှုတ်ကပတ်တော်ကိုဖွင့်ပြခြင်းသည်အလင်းကိုပေး၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်ပါ၏။ဒါကြောင့်မလို့ကိုကိုယ်တိုင်ဖတ်ပါ။အလင်းကိုပေးတယ်။သူများကိုအလင်းရစေချင်တာခဏလေးထားကိုကိုယ်တိုင်အလင်းအရင်ရဖို့အင်မတန်မှအရေးကြီးတယ်။ကြောင့်မိမိကိုယ်တိုင်နှုတ်ကပတ်တော်ကိုနှလုံးသားနဲ့ခံယူပါ။နှလုံးသားနဲ့ခံယူပါလို့ပြောရအောင်တယောက်နဲ့တယောက်နဲ့နှုတ်ကပတ်တော်ကိုနှလုံးသားနဲ့ခံယူပါ။နှလုံးသားကလွတ်မြောက်သွားမှာဖြစ်တယ်။နှလုံးသားကငြိမ်သက်တော့မှာဖြစ်တယ်နှလုံးသားကရှင်လန်းလာမှာဖြစ်တယ်နှလုံးသားကဝမ်းမြောက်လာမှာဖြစ်တယ်ပူပန်သောကတွေလျော့လာမှာဖြစ်တယ်နှုတ်ကပတ်တော်ကိုနှလုံးသားနဲ့ခံယူပါတုတ်တကြံအခန်းကြီး2အခန်းငယ်30ကနေ17မှာပညာသည်တင်းနှလုံးထဲသို့ဝင်၍တင်းသည်တိကျခြင်း၌မွေ့လျော်သောအခါတမာတတိသည်တင့်ကိုထိန်သိမ်း၍ဉာဏ်သည်လဲစောက်လျှောက်သည်ဖြင့်သိုးတော်လမ်းမှကယ်တင်လိမ့်မည်ဒီနှုတ်ကပတ်တော်ကနှလုံးသားထဲကိုရောက်လာတဲ့အခါမှာသွားတင်လားမသွားတင်လားလှုပ်တင်လားမလှုပ်တင်လားသူအားလုံးကိုကျွန်တော်တို့ကိုတွန်သင်မှာဖြစ်တယ်။ရမလို့ကျမ်းစာကိုအမြဲဖတ်ဖို့ကျွန်တော်တို့ကိုတွန်သင်တာဖြစ်တယ်။မိုးလင်းတာနဲ့တခြားရည်တွေမလှုပ်ခင်မှာကျေးဇူးတော်ချီးမွမ်းပြီးတော့မှကျမ်းစာလေးကိုဖတ်ပါ။ဖတ်တဲ့အခါတိုင်းမှာဝိညာဉ်တော်ဖရားဒီကျမ်းစာကိုတမိဖတ်တဲ့အခါမှာသားဖတ်တဲ့အခါမှာနားလေနိုင်တဲ့ဉာဏ်ပညာမှတ်မိသတိရလိုက်လျှောက်နိုင်တဲ့ခွန်အားကိုပေးပါလို့ရိုးရိုးလေးဆုတောင်းပြီးတော့ဖတ်လိုက်ရင်အဲ့ဒီကျမ်းစာနေ့တိုင်းဒီတပိုက်ပဲဖတ်ရင်တော့မှတနေ့နဲ့တနေ့ခွန်အားပေးခြင်းနဲ့မတူအောင်ခံစားရတာအင်မတန်ထူးခြားတဲ့ဖရာရဲ့နှုတ်ထွက်စကားတွေဖြစ်တယ်ပြီးတော့မှနှလုံးသားကိုရှင်လန်းစေတယ်ဆာလာကျမ်းအခန်းကြီး139အခန်းငယ်165မှာတရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောညီဝချင်းရှိပါ၏သူတို့စိတ်ပြက်စရာအကြောင်းမရှိပါဒီနှုတ်ကပတ်တော်နှလုံးသားထဲကိုရောက်လာတဲ့အခါမှာညီဝချင်းကိုခံစားရမှာဖြစ်တယ်နှလုံးသားကငြိမ်သက်လာမယ်ဒီမှာသူတို့စိတ်ပြက်စရာအကြောင်းမရှိပါရောက်ကျွန်တော်မကြပြောတယ်တတ်နိုင်လို့ဖြစ်ရင်ကျွန်တော်နှုတ်ကနေစိတ်ပြက်လိုက်တာစိတ်ညစ်လိုက်တာလို့မပြောပါနဲ့ဖယားသားသမီးမှာစိတ်ပြက်တာလို့စိတ်ညစ်စရာပြောစရာအကြောင်းကိုမရှိဘူးဝမ်းမြောက်ခြင်းနဲ့လွတ်မြောက်ခြင်းနဲ့ငြိမ်သက်ခြင်းနဲ့အောင်မြင်ခြင်းနဲ့ကျေးဇူးတော်ချီးမွမ်းခြင်းပဲများများဝင်ခံပါဒီမှာကြီးစွာသောညီဝတ်ခြင်းကိုခံစားရမှာဖြစ်တယ်ဟာလေလုယာသူတရားတော်ကိုနှစ်သက်တော်သူတို့နိုင်တယ်မွေးလျော်တက်လာပြီးနှလုံးသားထဲမှာအမြဲတမ်းတောက်တုံးတက်လာပြီးဆိုရင်သူတို့၌ကြီးစွာသောညီဝတ်ချင်းရှိသူတို့စိတ်ပြက်စရာအကြောင်းမရှိပါဒီနေ့စိတ်ပြက်နေသေးတယ်ဆိုရင်နှုတ်ကပတ်တော်မိုးရေမြဲမြဲတောက်ပါ
ရင်ဝတ်ခြင်းကိုခံစားရမှာဖြစ်တယ်နှလုံးသွင်းဖို့အင်မတန်မှယေကြည်တယ်နှုတ်ကပတ်တော်ကိုနှလုံးသားထဲမှာပြည့်ရှံစေပါဒါမလို့တယောက်နဲ့တယောက်နဲ့အားပေးအောင်နှုတ်ကပတ်တော်နေ့ပြည့်ရှံစေပါလို့ပြောရအောင်နှုတ်ကပတ်တော်နေ့ပြည့်ရှံစေပါတခြားယာတွေကကျွန်တော်တို့ကိုဒုက္ခပေးတဲ့အရာတွေဖြစ်တယ်နှုတ်ကပတ်တော်ကရှံထွက်လာပြီဆိုရင်ကိုယ့်ရဲ့ငြိမ်သက်ခြင်းကလည်းရှံထွက်လာမှာဖြစ်တယ
ပြောတော့ကျွန်တော်တို့ရဲ့နှလုံးသားတွေကိုသူရဲ့နှုတ်ကပတ်တော်နဲ့ပြည့်စေချင်တာဖြစ်တယ်အဲ့ဒီနောက်ပိုင်းမှာအေးဝုန်ကလေးတွားပြီးတော့မှဟောတဲ့အခါမှာဖျားပြောခိုင်းတဲ့စကားကိုပြောတတ်လာတယ်။ငါသိတာတတ်တာဘာမှမရှိပါလား။ဂျေစုတော်ကြောင့်ပါလား။နှလုံးသားကညင်တက်လာတယ်။ကိုရောကျွန်တော်ကိုတုံးမှာကျွန်မကိုတုံးမှာကျွန်တော်ကိုပြုတ်ပြမှာဆိုပြီးတော့မှအဲ့ဒီလိုဝင်ခံတတ်လာတယ်။အဲ့ဒီလ
Kongin Boche Shin, Payatkin, Tawara Pia, a Chino Twido, Nukuba Zagagu, Kanyubadi, Nukuba Dodi, a Chino Wamyo Shilanzia, Jong, Pipai, Tupiana Matawi Bongji Basi. Jimmy got the canale water, Jimmy will let Paji Basaza Jima. Payatkin, I do, she got a lage, Mitwa lage, Munga, don't you may. Ah, Guru Chong, eh, did it. Chong Matiu, Mittidari, Matidari, no, Mapione, Mapio, Kainan, Sakau, Pio, Matua, Kainan, Niabe, Tuare, Talive, Pama, Tizia, Tasia, Gumlura, Dipiane, Patella, Anambu, Lure, Joji, Bolure. No go back to go, can you go, Lure? You need to get the Boba Guare Kama. Tupiago, Babio, a Chino Twido, no go by Zagago, can you, Babi? Akura to one young swan, Payakina go to low yet at this year. Jump to Tuamale Lumida Kama, Chino Tuamelu to Piolare. To no go back to Gunalunane to Kanude, no go back to the Chino one young Shunazia, Jumpit, no go back to Chino Twe Amingala, Mahodo, Mingala Pielare. No go back, Jansa Padekama, Pinzia, you do, me no. Jansa Padekama. One yaw talare, no longa lumia lare, yin talar, oh, Napubiama bala, Tiniamanga lu divala, oh, Piaja got to go to Nadesina, and I lady natural compare logo, mimicu, mimi, mena, di sapu chede. Don't Tina Luna mi urema, no go but a moyu, a mena, pishans deba, General Shin Lan, one yaw sia, John Pielama, Pied, hallelujah. Piroma, yes, you go shinly zire, Salajan, can you theatre sene ku? Kang at Stiane Nama. No go bado di chino che shema migwe pi, chino lang higu linzi bai. No go bado ne at the shedala visu, toaliam, I no go bado wa a lin lini me, chinoma kuma a limishibao. Payaya no go bado no longa ma pishana rekama, no gale payasa gari toalame, toaliam, any a linga, dima mis migwe pi biroma, chino lang higu linzi, petwa, no go bado ne toare lupu. Among the Ramashu. But long Mountainia, baby, no go but on a twilight, any a lin arty, any nearby Lenoma Machete. Didn't you know who D Mount Mighty Logai Mapaya Taraga, throw that to Job of Mount Mighty Mapio Gabo Mogu, any Mount Mighty Logai would general arty, a lin limo, Topia to Rogu Jig out Tarapchete, Topia Namatawe Bongji Bazi. A no go but Oga. Messigo, Shinlin Zede, a lingo tonlin Zede, Eddie Lumu Piazzi, Kaine Dine, Nalunga Murigo, Nogabato, the Majanzane, Piwas de Messoyen. Gigan is a bee, Pigo, Pianes, did at the Kiyi Sugar. Jerome Nalunga go sit your pupil up here, Nalunga got Pusin Lame. A tetari Piaule Lame, Shinla Wamia Lame, Piae Jesu Diago Nale Lame. At the Pia Bayonida Lesura Muri, General Messinzaro. Do ye a luro? Do ye a quendogu? General Nale, can you dalame? Win can dalame, no gunny, Chimuan dalame. Chimuan dalab is the Chimuan Nama, Payada Guta Yalama. Pibare, General Tedaga, Pionle Lame, Gilomoto, General Shun Laname, Pionle Tolame, Menagani, Kakani Lugu Kuni Chenlame, Maza Chenlame. Hendi Bulupida, Bulupion Leva, E. Nai at Tema, Piai Nokubas Gayo Guare, Nanjing Tedware, Niletti Jazali Pajibala, Jazale Majoro Abidari, Amyai Shibare. Piat gay Jesu Diago Jero Nale Lame, Piat gay Midane Piwa Lame,
အဲ့ဒီမေတ္တာနဲ့တခြားလူတွေကိုကျွန်တော်ဆက်ဆံတတ်လာမှာဖြစ်တယ်။အကျိုးပြုတဲ့လူတွေဖြစ်လာဖို့ဘုရားကလိုရှိတာဖြစ်တယ်။ဒီလောကမှာဘုရားကျွန်တော်တို့ကိုရွေးကောက်တာကတခြားလူတွေကိုဒုက္ခပေးဖို့မဟုတ်ကျွန်တော်တို့ကိုအဲ့ဒီလူတွေကိုအကျိုးပြုဖို့ကျွန်တော်တို့ကိုဘုရားသခင်ရွေးကောက်ထားတာဖြစ်ပါတယ်။ဒါကြောင့်စာလံကျမ်းအခန်းကြီး1အခန်းငယ်2ကနေ3မှာဆိုရင်ထာဝရဘုရားကြီးတရားတော်၌မွေ့လျော်၍တရားတော်ကိုနေညမပြတ်ဆင်ခြင်အောင်မေ့တော်သူသည်မင်္ဂလာမင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိအချိန်တန်မှအသီးကိုတီး၍အရွက်မညှိုးနွမ်းတတ်သောအပင်နှင့်တူ၏ပြုလေသမျှတို့၌အောင်လိမ့်သည်ကျွန်တော်အလွတ်ရနေတဲ့ကျမ်းစာပဲနောက်တစ်ခါအလွတ်ဆိုရင်းနဲ့အလွတ်ပဲဆိုတာထက်ကိုအဲ့ထဲကစကလုံးတစ်လုံးစီတစ်လုံးစီတိုင်းကိုစဉ်းစားကြည့်ပါထာဝရဘုရားကြီးတရားတော်၌မွေ့လျော်၍ဆိုတာကသွားနားထောင်နေမဟုတ်တော့ဘူးဖယုံနဲ့မဟုတ်တော့အခုနနှလုံးသားကဖရားရဲ့နှုတ်ကပတ်တော်မိုးရည်နဲ့ပြေရှံပြီးတော့မွေ့လျော်တက်လာတယ်အကျိုးကိုနားလည်လာတကိုးကိုသိလာတယ်အဲ့လိုမွေ့လျော်ပြီးတော့မှတရားတော်ကိုတဲ့နေညမပြတ်ဆင်ခြင်အောင်မေတော်သူတဲ့ကျမ်းစာဖတ်တာပြင်းစရာကြီးဆိုတာမရှိတော့နေရောညရောနှလုံးသားထဲမှာတမာတရားကရှင်သန်နေတယ်ဒီနှလုံးသားကဖရားသခင်နှုတ်ကပတ်တော်မိုးရည်နဲ့ပြေရှံလာတယ်ပြေရှံလာတဲ့အခါမှာအဲ့ဒီလူကမင်္ဂလာရှိတယ်ဟာလေလုယာမင်္ဂလာရှိလာတယ်ဒီအမင်္ဂလာများတဲ့လောကကြီးထဲမှာဖယားသားသမီးနှုတ်ကပတ်တော်နဲ့မွေးလျော်တဲ့လူကမင်္ဂလာရှိတဲ့လူဖြစ်လာတယ်ဒါကြောင့်မလို့သင်ဟာမင်္ဂလာရှိတဲ့လူဖြစ်တယ်လို့ပြောရအောင်သင်ဟာမင်္ဂလာရှိတဲ့လူဖြစ်တယ်ဟာလေလုယာဆက်ပြီးတော့မှမင်္ဂလာရှိဖို့ရနှုတ်ကပတ်တော်နဲ့မွေးလျော်ပါနှုတ်ကပတ်တော်နဲ့မမွေးလျော်ရင်တော့ချောင်းနေတာနော်ဟိုကအမင်္ဂလာတွေထက်တယ်ပေးလိမ့်မယ်တွေ့တယ်မလားနင့်ဟိုလိုပြောတော့မယ်တွေ့လာပြီးတော့လာလိမ့်မယ်ဘေးကနေအဲ့ဒီခါမှာကိုယ်ဟုတ်လားဘာပြောวะလဲဆိုအဲသွားပြီးရတာကျမ်းစာထဲမှာမွေးလျော်ကြသူ့ဘာသူဘာပြောပြောယေရှုနာမနဲ့ကောင်းကြီးပေးပါဤလိုပြန်ပြောလိုက်နင်လည်းနောက်တစ်ခါငါ့ကိုလာမပြောနဲ့တော့ငါတို့ဆူတောင်းပေးအောင်ဆိုလာလာလာဆိုဒူးထောက်ရအောင်ဆိုတော့နောက်ဆိုရင် तू မလာတော့ဘူးအေးဆူတောင်းခြင်းတဲ့လူကတော့လာကြတော့ဆူတောင်းဖို့အဖို့နှစ်ယောက်ရသွားလိမ့်မယ်ဆရာမလို့ရိုးရိုးလေးကျွန်တော်တို့နားလည်ရအောင်အသက်တာကမင်္ဂလာရှိလာမယ်နှုတ်ကပတ်တော်ထဲမှာမွေးလျော်တက်လာရင်ကျမ်းတော်ကိုချိန်ပြီးပြီးတော့မှဖတ်လာတဲ့အခါမှာအခုနောက်လို့အလွတ်ရလာမယ်အလွတ်ရကလှမ်းပြီးဖတ်ဆရာမလို့တော့ဘူးဟာငါမွေ့လျော်တဲ့အတွက်ကြောင့်မလို့ငါသက်တာကမင်္ဂလာရှိပါလားစာရငါလာလှည့်သားအချင်းစာရငါတို့သို့ဆုတ်ယေရှုနာမနဲ့အမိန့်ပေးကျွန်တော်တို့ကိုအခွင့်ပေးထားပြီးသားဖြစ်တယ်ဘာဖြစ်လို့မင်္ဂလာရှိလာတဲ့အကြောင်းမူကားတဲ့ထို့သူသည်မျက်နှာမှစိုက်လျဲတဲ့ကျွန်တော်အားလုံးရိုးရိုးလေးပဲမျက်နှာမှပေါက်တဲ့တစ်ပေလိုပဲတဲ့ရေတော့မြက်ကရေရနေတဲ့ကြောင့်အဲ့ဒီပင်အမြဲတမ်းစိမ့်လန်းနေတယ်ဖယားသားသမီးနှုတ်ကပတ်တော်နဲ့ပြေဝရလူကစိတ်ညစ်လိုက်တာစိတ်ပြက်လိုက်တာမရှိဘူးလေမြေကမ်းသာရှိတဲ့တစ်ပင်အမြဲတမ်းစိမ့်လန်းနေတယ်ပဝဉ္ဇဉ်ကဘလောက်ပူပူအဲ့ဒါသူ့အတွက်ပြဿနာမဟုတ်ဘူးအခုပဝဉ္ဇဉ်ပူကျွန်တော်ကလက်ပူလို့ရှိရင်ဒီထဲမှာနှုတ်ကပတ်တော်မရှိလို့ဖြစ်တယ်ရှင်းရှင်းလေးမြေနားမှာပေါက်တဲ့တစ်ပင်လိုပဲတဲ့အချိန်တန်မှအသီးကိုတီးတစ်ချိန်လုံးလည်းသီးမနေဘူးသူများအမြင်ကောက်အောင်လို့သူ့အချိန်နဲ့သူလှုပ်လှုပ်တာဖယားကအချိန်တန်မှအသီးကိုတီး၍အရွက်မညိုးနွားအမြဲတမ်းစိမ့်လန်းနေတယ်သူ့ရဲ့သက်တာကဒုက္ခရောက်တဲ့ခါမှလည်းသူချီးမွားနိုင်တယ်နေမကောင်းတဲ့ခါမှလည်းချီးမွားနိုင်တယ်အမြဲတမ်းထိုဘုရားနာမကိုချီးမွားနိုင်တယ်အမြဲတမ်းစိမ့်လန်းနေတဲ့အတွက်ကြောင့်မလို့အဲ့ဒီတစ်ပင်မှာငှက်ကလေးတွေလာနာမယ်သူ့ရဲ့အသီးကိုတခြားလူတွေကစားသုံးလို့ရမယ်အချိန်တန်မှအသီးကိုတီး၍အရွက်မညိုးနွမ်းတတ်သောအပင်နည်းတူ၏ပြုလေသမျှတို့၌အောင်လိမ့်သည်ဟာလေလုယာဘာလို့လဲလှုပ်တဲ့အရာတိုင်းကိုအောင်မြင်ရင်းကိုခံစားရမှာဖြစ်တယ်နှလုံးသားထဲမှာနှုတ်ကပတ်တော်ရေကိုထည့်ပါသင်ဟာပြုလေသမျှကိုအောင်မြင်တဲ့လူဖြစ်တယ်လို့ပြောရအောင်ဟာလေလုယာသင်ဟာပြုလေသမျှကိုအောင်မြင်တဲ့လူဖြစ်တယ်ဘာကြောင့်လဲနှုတ်ကပတ်တော်နဲ့ပြည့်နေလို့ဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ဒါကိုလက်တွေ့ကျွန်တော်ခံယူခြင်းနဲ့ဆိုနှုတ်ကပတ်တော်နဲ့နှလုံးသားကိုပြည့်ဝစေပါသင်ဟာအောင်မြင်တဲ့လူဖြစ်လာမှာဖြစ်တယ်နှုတ်ကပတ်တော်နဲ့ပြေဝစီပါတခြားဘာမှမလို့ကျန်တာလေးကဖရာသခင်သူ့ဟာသူလို့လည်းမယ်ဒီနေ့တိုင်အောင်ကျွန်တော်အသက်ရှင်ရတယ်ကြားမာတယ်ဝါလင်စွာစားရတယ်ကျွန်တော်သက်တာထဲမှာတာ၍နှုတ်ကပတ်တော်နဲ့ပြေဝစီမယ်ဆိုရင်ပြုလေရမှာအောင်မြင်တဲ့လူဖြစ်တယ်ဟာလေလုယာသူများတွေခက်ခဲနေတဲ့အချိန်မှာတော့အော်ရလောက်ဖရာသားသမီးကိုဖရာကွယ်ကားတယ်ဖရာကောင်းချီးပေးတယ်ထို့ဖရာနာမတာ၍ဘုန်းကြီးပါစေတကြမလို့ဆာလံဆရာကလုံးဝသဘောပေါက်သွားတဲ့အတွက်ကြောင့်မလို့ဆာလံကျမ်းခန်းကြီး136ခန်းငယ်9ကနေ17မှာ
ลูกพี่ดีมีตัวโตแล้วกูเบื่อตัวตั้งเส้นสีในบ้านมีนิฮูมูกาโนกบัตโตตายดีพี่ว่ามีทีนี้แต่เช่นเนี่ยกาลยังแค่ได้ไหมโนกบัตโตเนี่ยเบื่อตัวบ่าโนกบัตโตเนี่ยดีพี่ว่าอาจจะโนดีโกรกุเส้นนั่งเจอแม่ชาวัยทีนั่งนั่งอะไรมาตั้งช้าเย็นเลยพยายามโนตัวสก้าพยายามสก้าโนกบัตโตกูอันนี้เราสั่งอ่ะบ่า ปัญญาโดนละมาลวยดีรู้มุมบ้านนี้ธรรมะที่อาลังกันเนี่ยลวยตัวกูสารเลสาระขาดเลยมาเยซูนามาเนี่ยมั่วทั่วเลยบ่าธรรมะที่อาลังเดมาเป้ปูมาลีเนี่ยชอบบ่ากูรู้กูไม่เป็นมาเป้นี่นายมีเจ้าอย่าได้ตัวกูนั่งลงเดมาตูท้าบ่าวีสารละเลสาบิโรพยากรสอกาบุพิลาเรขาดเลยมาอันนี้สารกูเยซูนามาเนี่ยอยู่บ่าอันนี้สารเนี่ยเลสาบุเอาเนี่ยบุยังอย่าได้ตัวกูนั่งลงเดมาตูท้าบ่าวี เดี๋ยวนกบัตรมวยก็มีเต่าตัวมาเยซูก็ยิ้วเลยกูยิ้มพี่บ้าลูกพี่เลยข้ามาไอ้ยีรีพี่ลาเลยข้ามาตุ๊กขัดเลยข้ามาแล้วชาลูกูเชื่อหลังสิเลยไอ้เช่นกูไอ้โจเนมูริกเกนลาเลยดูแลวันยาวยาเลยเดี๋ยวจะเอาแต่ตาเทมาเลยมวยอาบาซาตีสุดเลยเนี่ยมาพยายามนกบัตรเนี่ยนั่งลงน้ากูพี่สีลาเลยข้ามาพยายามถึงอ่ะจะนั่งกูอัตตงพิวบุยอ่ะอัตตงเตเรลูกดิพี่ลามาพี่เด้อจะจำมือลูกเอรีพยายามมีตานกบัตรเนี่ยพี่ว่าบุยอ่ะ
ီငါခန်းငယ်ငါရဲ့အဆုံးပိုင်းလေးမှာငါတို့ဟာပေးတော်မူသောတန့်ရှင်းသောဝိညာဉ်တော်သည်ဖျားသခင်မြတ်တာတော်ကိုငါတို့စိတ်နှလုံးထဲသို့ညွှန်းလောင်းတော်မူ၏ဖျားကျွန်တော်တို့ကိုပေးတဲ့တန့်ရှင်းသောဝိညာဉ်တော်ဆိုတာကဖျားရဲ့မြတ်တာဖြစ်တယ်ဒီမှာရှင်းရှင်းလေးပြောထားပြီးသားဒါကြောင့်မလို့တန့်ရှင်းသောဝိညာဉ်တော်ကိုခံယူတဲ့လူဟာငါတန့်ရှင်းသောဝိညာဉ်တော်နဲ့ပြည့်ပြီလို့သူများကိုပြောရင်ဖျားမြတ်တာနဲ့တကယ်ပြည့်ပြီလားဘေးလူကိုတကယ်ချစ်နိုင်ပြီလားကစီနဲနေလုံးပဲလားစဉ်းစားရအောင်ဒီနေ့ယေရှုကငါ့ကိုချစ်လားငါ့ကိုချစ်ရင်ငါတိုးတွေကိုကြွေးငါတိုးတွေကိုထိန်းနဲ့ငါတိုးတွေကိုကြွေးတဲ့အဲ့ဒီဖခင်ရဲ့မြတ်တာကိုခံယူပြီးတဲ့အခါမှာဖခင်ထားတဲ့နေရာမှာကောင်းတဲ့အသက်ရှင်ခြင်းပုံသက်တည်နေအဲ့ဒီမှာဧဝံဂေလိသတင်းစကားကိုကျွန်တော်တို့ဝေငှနိုင်မှာဖြစ်ပါれ။ကြောက်နှလုံးသားထဲမှာဗျာဒိတ်တော်ကိုအမြဲတူထားပါ။နှုတ်ကပတ်တော်နဲ့အမြဲပြည့်ဝစေခြင်းအပြင်သခင်ဘုရားစေခိုင်းတာကိုလှုပ်ဖို့ဘုရားကလိုရှိတာဖြစ်ပါれ။ကိုနှစ်ဆက်ဆက်သောသူကိုကိုနှစ်အမြတ်ချစ်ခြင်းအပြင်အငယ်ဆုံးသောသူများကိုမေတ္တာထားပြီးတော့မှဘုရားရဲ့ဘုန်းနာမတော်ကိုတာ၍တာ၍ဖိရှားစေသောသူများဖြစ်နိုင်ကြပါစေ။အရောက်တိုင်းကိုသူပဲဖျက်ရှင်ကောင်းကြီးပေးပါစေ။